ဆာလံချံအခန်းကြီး59ရှောလူစေလွတ်တော်သူတို့သည်ဒါဝိအသက်ကိုတတ်ခြင်းခံအင်ကိုဆောင်ကြသောအခါဒါဝိဆက်ဆိုသောဆာလံခန်းငယ်1မှ6အိုအကျွန်ုပ်ဤဖျားယံသူတို့လက်မှအကျွန်ုပ်ကိုကယ်နှုတ်တော်မူပါအကျွန်ုပ်ကိုယံဘက်ပြုသောသူတို့အပေါ်မှအကျွန်ုပ်ကိုချီးမြှောက်တော်မူပါဒုစရိုက်ကိုပြုသောသူတို့အထက်ကအကျွန်ုပ်ကိုနှုတ်ယူ၍အသက်ကိုတတ်လို့သောသူတို့လက်မှကယ်တင်တော်မူပါသူတို့သည်ကျွန်ုပ်အသက်ကိုတတ်လို့၍ချောင်းချီးလျက်နေကြပါ၏အာချီသောသူတို့သည်အကျွန်ုပ်တစ်ဖက်၌စည်းဝေးကြပါ၏အိုထာဝရဖျားအကျွန်ုပ်မှားယွင်းသောကြောင့်မဟုတ်ပါအကျွန်ုပ်အပြစ်ကြောင့်မဟုတ်ပါအကျွန်ုပ်၌အပြစ်မရှိဘဲသူတို့သည်ပြေးလာ၍ပြင်ဆင်ကြပါ၏အကျွန်ုပ်ကိုကူမခြင်းဟံလို့တော်မူပါကြည့်ရှုတော်မူပါဣတေလအမျိုးဤဖျားသခင်ကောင်းကင်ဘုရားရှင်ဖျားသခင်သာရဖျားသာသနာပလူအပေါင်းတို့ကိုဆုံးမခြင်းကနှိုးတော်မူပါဒူးစီရိုက်၌ကျင်လေသောသူစုံတယောက်ကိုမျှတနာတော်မူပါနှင့်သူတို့သည်ညာဥယျာ၌ပြန်လာ၍ခွေးပါသာအတိုင်းမြည်လျက်မြို့ကိုလှဲ့ပတ်ကြပါစေတော်ခန်းငယ်ခုနှစ်မှ7သူတို့သည်စောကားသောစကားကိုပြော၍သူတို့နှုတ်ခမ်းတွင်ဓာပါလျက်အဘယ်သူကြားလိမ့်မည်နည်းဟုဆိုတတ်ကြပါ၏တို့ရတွင်အိုထာဝရဖျားကိုတော်သည်သူတို့ကိုပြုံးရည်၍သာသနာပလူအပေါင်းတို့ကိုကဲ့ရဲ့တော်မူမည်အိုအကျွန်ုပ်အစွမ်းတတ္တိကိုတော်ကိုမျှော်လင့်ပါမည်ဘုရားသခင်သည်အကျွန်ုပ်ခိုးလုံရာဖြစ်တော်မူ၏ယူနာရှင်ဘုရားသခင်သည်အကျွန်ုပ်ကိုကူမခြင်းကကြွလာတော်မူမည်ယံသူတို့ကိုအကျွန်ုပ်ကြည့်ရှု၍အားရသောအခွင့်ရှိစေတော်မူမည်အကျွန်ုပ်တို့ကိုကွဲကားတော်မူသောဖျားရှင်သူတို့ကိုတတ်တော်မူမူပါနှင့်တန်လျင်ကျွန်ုပ်ဤလူတို့သည်တတိလစ်ကြပါလိမ့်မည်တကိုယ်တော်အားဖြင့်အယက်ယက်ကွဲပြားစေ၍နှိမ်ချတော်မူပါအငယ်7မှ19သူတို့ပြောမိသောစကားကြီးဟုသောသူတို့နှုတ်ဤအပြစ်ကြောင့်မိမိတို့မာနတွင်ကြောမိပါစေသောသူတို့ချိန်ဆသောစကားနှင့်မှုသာစကားကြောင့်အမျက်တော်အားဖြင့်ပျောက်ပြက်စေတော်မူပါအကုန်စင်ပျောက်ပြက်စေတော်မူပါဘုရားသခင်သည်ယာကုပ်အမျိုးမှဆက်၍မြေကြီးစွန်းတိုင်အောင်အုပ်ဆိုးတော်မူကြောင်းကိုသူတို့သည်သိကြပါစေသောညာဥယျာ၌ပြန်လာ၍ခွေးပါသာအတိုင်းမြည်လျက်မြို့ကိုလှဲ့ပတ်ကြပါစေသောအစာကိုရှာလျက်အရရတို့လေ၍မဝဘဲတညာလုံးနေကြပါစေသောအကျွန်ုပ်မူကားတကိုးတော်ကိုတည်ခြင်းဆိုပါမည်နန်းနေရ၌ဂျူနာတော်ကိုရွှင်လန်းစွာတည်ခြင်းဆိုပါမည်အကြောင်းမူကားဘေးရောက်သောကာလ၌ကိုတော်သည်အကျွန်ုပ်ခိုးလို့ရာဘေးလွရာဖြစ်တော်မူ၏အိုအကျွန်ုပ်အစွမ်းတတ္တိကိုတော်ကိုတည်ခြင်းဆိုပါမည်ဘုရားသခင်သည်ကျွန်ုပ်ခိုးလို့ရာဖြစ်တော်မူ၏အကျွန်ုပ်၌ဂျူနာအရှင်ဘုရားသခင်ဖြစ်တော်မူ၏